ေးချက်ပြသည်မင်္ဂလာပါခစားရဲ့ Pass Off Custom Life ပထမဆုံး blog ပလေးရနေကြိုးတူပါတယ်ညောင်းတော့ရတယ်ဘာမျိုး blog ကတခါမှလည်းမလုပ်ဘူးဟိုဘယ် concept သွားကြည့်တာပထမဆုံးတင်တာမဟုတ်ပဲမဒီတစ်ခါတော့မလုပ်ချင်သေးပေါ်လာလို့ service stage ကြီးတစ်ချောင်းနဲ့အလိုကြီးရောက်သွားနေတာအမှန်တမ်းပြောရင်မနေတော့ဘူးရှက်ပါရိကရောက်ပါပြီ။ဟုတ်ထိုင်းရောက်တော့အာမေရိကတောင်မှအေးဟုတ်လား။အိုးပေါ်တက်တော့မယ်။ညာဘက် dress ကိုသွားကြိုးတဲ့အချိန်ကြမှာ။ရင်းပြကြမယ်တတာ။အညောPatch off Casta Live here, but I'm out of block. Block number one. Okay. Ding wing, ding wing, so wonderful. Ding wing, down here. Da. Get out of my view.ဒီရေတုံးနေပြီထလာတော့ပဲ flight ကဆိုင်နေပြီအထိုင်ထဲမှာရောက်နေတဲ့တကယ်ချင်းတယောက်ကသူတို့ပြောတာ flight ဆိုင်နေပြီရဲ့ immigration ဖြတ်နေပြီကျွန်တော်တော့မယ်အာမင်းနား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 စမ်းဒီနေ့ဒီ day twice likes in Bangkok ဘယ်လိုခံစားလဲအဲမလို့ပါလေYes, finally. ကောင်းကို3နာရီ4နာရီလောက်စီးပြီးတော့ကျွန်တော်တို့ impact ကိုရောက်လာခဲ့ပြီ။ကျွန်တော်တို့လောလောဆယ် random dance play dance တွေလုပ်နေကြတယ်။လောလောဆယ်တော့ကျွန်တော်တို့အဖွဲ့လေးဒီမှာ Happy timing. Yeah. ကျွန်တော်တို့ကန်ဒီဘုံဝယ်ဖို့ဖောင်းကျွန်တော်ပြည့်ပြီးွားပြီ4ခု။ Sala di ma be sala ne. Hey, your ma ha shake a shake ti ge shi ro.အကြီးအမကြီးအများကြီးပဲနောက်ထပ်ရှိပြီးတော့တကယ်ဟိုဘလို့စီယုံလဲဆိုတာကိုဒါကိုကြည့်ကြအပြင်ကျွန်တော်သိနိုင်တယ်ကျွန်တော်မြန်မာကေဘော်ဘာတဲ့စီယုံကြတယ်ဒါပေမဲ့မြန်မာကေဘော်ဘာတွေကဒီလောက်စီးကမရှိဘူးဒါကျွန်တော်အမှန်တမ်းပြောတာကျွန်တော်မောရင်လည်းမောဘူးတခုခုဆိုရင်တိုးမယ်ဝေ့မယ်ဆိုတာကြီးပဲဒီမှာသူတို့ဓာမျိုးလေးအကုန်လုံးစီးကမ်းကြကြည့်ညောကျွန်တော်တို့လိုအပ်ရာထက်ပိုတဲ့ energy ထုတ်သုံးရမလို့လူတက်တာတယ်အမြင်ကောင်းတယ်ကျွန်တော်တို့ဒီမှာတအားအားကြတယ်ကျွန်တော်ထိုင်းအောင်တော့ဒီတစ်ချက်တအားအားကြတယ်တကယ်ပါအာပြန်မိုက်တယ်ဗျာအမခုကျွန်တော် fan mate တွေလောက်တဲ့နေရာအောင်ကျွန်တော်သွားကြည့်မှဖြစ်ပါတယ်ဒီတော့ဘယ်နှစ်ဆယ်ပါ။ရောက်ပါခါ။တော့လို့နေဘေးကြီးပါ။အော်ခေါပုန်ခါ။အာခေါပုန်ခါ။ Yeah, only one. ဒီတစ်ခုပဲကျန်တော့တာ။တဒါ။တဒါ။ဒီမင်းစားလိုက်အောင်မယ်။ညာ only ရနေကြပါလေကျွန်တော်တို့ဖွဲ့လာ။ဒါပေမဲ့ကြက်နာကျွန်တော်တို့ခံနေပုံတွေကကျွန်တော်တို့ဖုန်းနေနဲ့ချိန်လို့မရဘူးဖြစ်နေ။ဘလို့ဖြစ်တော့လည်းမသိဘူး။ကျွန်တော်စူးစမ်းကြည့်လိုက်ပါအောင်မယ်ခံနေပုံနဲ့ See you
light in Bangkok. I'm in a bit of worry. Dibi, dadah. Dibi, dadah. Tadi dadah. Sebenarnya mobil taro. Jangan kisah ni orang di nama shop lupa macam. Twice kalau mana ni apa yang ada, jangan orang lain boleh nak. Untuk apa mana tu? Kau bido aro. Yang nama ada ada ini. Dah dengan ni baca lagi je ni deh. Tapi deh budget sini ni aro. Jangan orang jual apa macam. Jadi ni aje macam. Dadah. Bye bye, Thailand. Hope to see you soon.